ဒီနေ့ကျွန်မတို့ရဲ့ဒီနေ့ဒီမှာဆိုလို့ရှိရင်ယုံကြည်သူတယောက်ဟာကဲတင်ခြင်းရရုံနဲ့မကရွေးနဲ့ခရစ်ယာန်အသက်တာမှာယဉ်ကျေးအောင်ဘယ်လိုပြုစုမလဲ။ဘုရားနဲ့ဘယ်လိုအချင်းချင်းမလဲ။ဘုရားရဲ့အလိုတော်ဟာဘာလဲ။ခရစ်တော်ရဲ့မှာကျွန်မတို့ဟာဘသူတွေလဲစသဖြင့်ဒီသင်တန်းထဲမှာဆိုလို့ရှိရင်ကကနာနာနဲ့လေးလာတဲ့ဘုရားရှိပါတယ်လို့သင်ခန်းစာတိုင်းကိုကျွန်မအရင်နဲ့တ
ဒီလိုက်ရအောင်ပါမှာဆိုလို့ရှိရင်ကျွန်မအချင်းရှိဒီဖြစ်စေမရှိဒီဖြစ်စေဖခင်အတွက်တည်တဲ့အချင်းပြတတ်လာတယ်ဖခင်ရဲ့အတန်ကိုလည်းနေတိုင်းမှာနားထောင်တတ်လာတယ် unity ပေါ့เนาะဒီစီးလုံးမျိုးဆိုတာနဲ့အတင်းတော်ထဲမှာကျွန်တော်တို့ဘယ်လိုမျိုးနှလုံးသားတွေနဲ့ပါဝင်မလဲပြီးတဲ့အခါမှာခေါင်းဆောင်မှုပုံစံမှာဝိညာဉ်ရေးကခေါင်းဆောင်နဲ့ပုံနဲ့လောကီခေါင်းဆောင်နဲ့ပုံစံနဲ့မတူဘူးဆိုတဲ့အရာတွေကိုအသက်တာမှာများစွာတိဆောက်ခွင့်ရခဲ့တယ်ပေါ့ခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့တင်တဲ့အကြောင်းအရာမှာဆိုရင်အဲကျွန်မအရင်ကဘယ်လိုထင်ခဲ့လ
senior group on all. Then may did an enter Yana Palace or Payatakan, Lurango, Gansambo, called her up today on all. And then in our pencil granny, Ochamu, a queen, and I beat her up today, through Gansamina called her up today, Suchis really beat her up today on all. Rajamutama, me, to my young man, to my little kid, to my meter, to my little kid. ကောင်းမွန်တဲ့အမြင်ကြီးကခေါင်းဆောင်ပါတယောက်ဖြစ်ဖို့ကျွန်မတင်ပြရှိတာဖြစ်ပါတယ်။ကျွန်တော်တို့ထိတ်တောက်ဖြစ်လာတဲ့ခါမှာနေပထမဆုံးအနေနဲ့တိုးတွေကိုချစ်ဖို့တိုးတယ်ဆိုတာပေါ့နော်။ပြီးလို့ရှိရင်ကျွန်တော်တို့တိုးတွေနဲ့အမြင်အတူရှိပြီးနေရမယ်။စင်တီလာအစမပြေဘူးလားစသည်တက်ပနာလေးတွေကိုကျွန်တော်တို့ဒီဖို့တိုးတယ်ဆိုတာပေါ့နော်။နေရောတဆေစက် ငါမှာဆိုရှင်နေတိုးလို့ဖို့လို့ငါတက်ကိုစုံနေတယ်ဒါရေရှုရဲ့ဖို့ခပေးခြင်းပုံစံဖြစ်တယ်ဘောနော်ကျွန်တော်တို့ကိုယ်တိုင်လည်းပိုးတွေကိုကျွန်တော်ချက်ပြီးတော့ဖို့ခပေးပြီးတော့တောင်းယူပြီးတော့နေဦးဆောင်လမ်းပြပေးဖို့လိုအပ်တယ်ဆိုတာဘောနော်ကျွန်တော်အများကြီးကောင်းကြီးဖြစ်တယ်ကျွန်တော်ကိုယ်တိုင်လည်းတရားကိုလှုပ်ဆောင်ဖွင့်တဲ့ဆုံးဖြစ်ချက်ချတယ်ကောင်းဆောင်ဆိုတာလူတွေရဲ့ဝင်က
ယုံကြည်စိတ်ချခြင်းနဲ့လုံဆောင်တာဖြစ်တယ်။ခေါင်းဆောင်တယောက်ရဲ့အတ္တတာဒီမှာလူအကြိုက်တဲ့အရာရဲ့ကြိုက်ကိုလိုက်မှာဥစ္စာပေးမှာလုံဆောင်ရမယ်။ယေဟောဝါဖြစ်တာဆိုတာသူဖြစ်ချင်ချရမယ်ဆိုတဲ့အရာကိုကျွန်မရဲ့တာဒီမှာပြန်ချုပ်ပေးတော်ကြည့်ရတာဖြစ်တယ်။ဆိုခေါင်းဆောင်ခေါင်းတယောက်ဖြစ်ဖို့ကျွန်စုရဲ့ကိုယ်လိုက်ကလည်းလိုက်ကောင်းဖြစ်ရပါမယ်။နာခံခြင်း၊ဝန်ခံခြင်း၊စက္ကတ်ခြင်းကတည်းကရှိရမှာဖြစ်ဖို့တိကျပေးချင်တယ်ဒီချာရဲ့ယူပါရဲ့ vision ပါပန်းတိုင်းရှိရမှာဖြစ်ပါတယ်။တရှင်သောဝိညာဉ်တော်နဲ့ပြေးဝါရမယ်။နှုတ်ကပတ်တော်နဲ့ပြေးဝါရမယ်။ suit down chin အစာရှောင်ခြင်းတို့မှာရှိကနေဦးဆောင်တဲ့သူဖြစ်ပြီးတော့ 54 ministry မှာတချို့ဆွာပါဝင်အမှုတော်ဆောင်တဲ့သူဖြစ်ရမှာဖြစ်ပါတယ်။ပထမတစ်ချက်အနေနဲ့အပြင်လောကမှာရှိတဲ့ခေါင်းဆောင်တွေနဲ့ကျမတို့ဝိညာဉ်လောကမှာရှိတဲ့ခေါင်းဆောင်တွေရဲ့အသက်တာဟာမတူဘူး။ကွဲပြားတဲ့အပြင်ကိုဝိညာဉ်လောဝိညာဉ်ခေါင်းဆောင်တွေကပို့ပြီးတော့မှတာဝန်ကြီးတယ်ဆိုတဲ့အရာကိုကျမသိရှိခဲ့ပါတယ်။ဒုတိယတစ်ချက်အနေနဲ့ကျမတို့ဝိညာဉ်ခေါင်းဆောင်တစ်ယောက်ကအသိတော်ကိုဘယ်လိုဦးဆောင်ရမလဲ။ကိုယ့်ရဲ့နောက်လိုက်တွေကိုယ့်ရဲ့ယုံကြည်သူတွေသင်းဝင်သူတွေကိုဦးဆောင်တဲ့အခါမှာရောဘယ်လိုအရာတွေလိုအပ်တယ်ကိုယ့်ရဲ့အသက်တာမှာဘယ်လိုအရာမျိုးတွေကိုပြင်ဆင်ရမလဲဆိုတဲ့အရာကိုကျမသင်မိပါတယ်။တတိယတစ်ချက်အနေနဲ့ကျန်းစာကိုအနှက်ပြန်တဲ့အရာနဲ့ပတ်သက်ပြီးတော့မှဘယ်လိုမျိုးအနှက်ပြန်ရမလဲဘယ်လိုအရာတွေလိုအပ်တယ်ဘာတွေကိုသိရှိဖို့လိုအပ်တယ်ဆိုတဲ့အရာတွေကစနားလည်လာခဲ့ပါတယ်။
the stoda cha a ni ne tomorrow wing ga song ni phit de kha ma tomorrow ye ko ye wing ga song ni si ga ni tomorrow ga fight the chain ni ko sha yu ko ga le a yee chi de a ya phit par de tomorrow ye wing ga song ni si ga ni fight the chain ni tomorrow ye yu bi de kha ma le ကိုရဲ့နောက်လိုက်တွေကိုကိုရဲ့ဝိညာဉ်သားသမီးကိုပြန်ပြီးတော့မှဒီပြီးသိချင်းကိုလက်စပ်ကမ်းပေးဖို့အတွက်ကလည်းလိုအပ်တယ်ဆိုတဲ့အရာကိုကျမသိရှိခဲ့ပါတယ်။ဒါအပြင်နောက်ဆုံးအချက်အနေနဲ့ကျမတို့ဝိညာဉ်ခေါင်းဆောင်တွေအပေါ်မှာသစ္စာရှိမှုနာခံတတ်မှုအပြင်ကိုကိုဝိညာဉ်ခေါင်းဆောင်ရဲ့ယူပါယုံကဘာလဲဆိုတဲ့အရာကိုသိရှိပြီးတော့မှအကောင့်ထဲပေါ်အောင်ဖြစ်မြောက်အောင်ပြည့်စုံအောင်ဘလိုမျိုးလှုပ်ဆောင်ရမလဲဆိုတဲ့အရာကိုလည်းကျမသိယူမိပါတယ်။Thank you.